photography videography industry ကdestroy ဖြစ်တော့မှာလားပြီးခဲ့တဲ့ April က artist တွေ photographer တွေ cartoon ရေးဆွဲသူတွေဟာ Google ရဲ့မိခင် company ဖြစ်တဲ့ Alphabet ကို California Federal Court မှာတရားစွဲလိုက်ပါတယ်သူတို့ရဲ့ဖန်တီးမှုတွေကိုခွင့်ပြုခြင်းမရှိဘဲ AI image generator ကို train ပေးတဲ့နေရာမှာသုံးခဲ့လို့ပဲဖြစ်ပါတယ်ဒီပြဿနာဟာ2021လောက်ကတည်းကစခဲ့တာပဲဖြစ်ပါတယ်AI image generator ဟာတန်းပေါင်များစွာ photography တွေအခြေခံပြီး generate လုပ်ပေးတာဖြစ်တဲ့အတွက်ဒီလိုပြဿနာတွေဖြစ်နေတာပဲဖြစ်ပါတယ်။တရားစွဲသူတွေဘက်ကသူတို့ရဲ့ copyright ကိုချိုးဖောက်ပါတယ်လို့ဆိုကြပေမဲ့ Google အပါအဝင်နည်းပညာ company တွင်ဘက်ကတော့ social platform မှာရှိတဲ့ copyright free ပုံတွေကိုအကျိုးရှိရှိပြန်လည်အသုံးချရတယ်လို့ဖြေရှင်းလိုက်ပါတယ်။AI model ကိုလေ့ကျင့်ပေးဖို့အတွက်တန်းပေါင်များစွာပုံတွေကိုခွင့်ပြုခြင်းမရှိဘဲယူသုံးခဲ့တဲ့အတွက် stability AI ကို US နဲ့ UK နှစ်မျိုးလုံးမှာပြီးခဲ့တဲ့နှစ်ကလေးကတရားစွဲခဲ့ပြီးပြီဖြစ်ပါတယ်။ဒါက AI ကြောင့်ဖြစ်လာမယ့်မူပိုင်ခွင့်ပြဿနာတွေကိုမီးမောထိုးပြနေပါပြီဖြစ်ပါတယ်။အနုပညာဖန်တီးသူတွေကြားမှာလည်းဒီလို copyright ချိုးဖောက်မှုတွေအတွက်စိုးရိမ်နေကြပါတယ်။ထိထိရရကာကွယ်ဖို့အတွက်လည်းတိကျပြတ်တာတဲ့ဥပဒေတစ်ခုလိုအပ်နေပါပြီ AI ဟာနိုင်ငံရဲ့ပြဿနာတွေမှာလည်းအလွယ်တကူမဟုတ်မမှန်သတင်းတွေနဲ့ရှောက်ချားတာမျိုးလည်းလုပ်နိုင်ပါသေးတယ် AI ဘုတ်တွေဟာလူတွေကိုဒုက္ခပေးဖို့ဆိုတာစိတ်ကူးရည်တာမဟုတ်ပဲလက်တွေဖြစ်နေပါပြီဓာတ်ပုံတွေတိဖြတ်တာကစားအနုပညာဖန်တီးတာကစားလုပ်နိုင်တာဟာအထူးသဖြင့်ចောင်းသားလူငယ်အတွက်ရေရှည်မှာအန္တရာယ်လို့ဆိုကြသူတော်ရှိနေပါတယ်အနည်းဆုံးခန့်မှန်းကြည့်ရင်တော့ပညာရေးပိုင်ပေါ့ assignment တွေသူတည်တနာစာတမ်းတွေကိုတော့ AI ကိုရေးခိုင်းလို့ရတာကြောင့်ကိုပိုင် aviation စစ်ဆေးနဲ့အားထုတ်မှုတွေနည်းလာပါတယ်ကျွန်တော်တို့လူသားတွေပညာသင်နေဆိုတာလူချင်းနဲ့ academic goal ကိုရောက်ဖို့ပဲဖြစ်ပါတယ်ဒီလိုပြဿနာတွေဖြစ်နေပေမဲ့လည်း AI မှန်ကန်စွာသုံးတန်ရင်ရနိုင်ခြင်းအကျိုးကျေးဇူးတွေလည်းရှိနေပါသေးတယ်အခုကြည့်နေတဲ့မိတ်ဆွေကိုယ်တိုင် AI ကိုအသုံးပြုခဲ့ရတဲ့အကျိုးကျေးဇူးတစ်ခုကို comment မှာမှတ်ခဲ့ပါ။ဒါနဲ့ကျွန်တော်ရဲ့ channel ကို subscribe လုပ်ပေးဖို့မေးပါနဲ့။ bell icon ကိုလည်းခောက်ပြီးမေးပါနဲ့ခင်ဗျာ။ကျေးဇူးတင်ပါတယ်။